ဝေါင်ထွန်းမြန်းနှင့်ခင်စိန်ကြည်တို့သည်ရန်ကုန်သို့ရောက်ကြ၍အိမ်တော်ပစ္စည်းအနည်းငယ်နှင့်ခင်စိန်ကြည်အတွက်ဖဲတယ်ပိုးတယ်လက်ဝတ်လက်စားတို့ကိုဝယ်ပေးလေကြောင်းထိုအခါရွှေဘုံဘုရားကိုဖူးညွှန်၍ကံတော်ကြီးတရိษံယုံစရှိသောကြည့်ရှုပွဲအရာတို့ကိုကြည့်ရှုကြပြီးလျှင်ဆယ်ရက်လောက်ကြာသောအခါသင်္ဘောနှင့်မန္တလေးသို့ပြန်ကြလေမိမိတို့ရောက်မည့်နေ့ကိုလည်းအမကြီးမကျန်းပုံထံချိန်နှံရိုက်လိုက်ပြီးဖြစ်၍ရောက်မည့်ချိန်တွင်မကျန်းပုံသည်အိမ်ပေါက်မှရက်ရက်ကြုံနေသဖြင့်လင်မယားနှစ်ယောက်တို့သည်ဝန်စီစလဲမြောင်များတို့ကိုမြင်းရထားနှစ်စီးပေါ်တွင်တင်၍မော်တော်ကားနှင့်ဝင်းတွင်းသို့ဝင်လာကြသည်ကိုမြင်လျင်မကျန်းပုံမှာတလားကံမြာကြာပြီဖြစ်သည်နှင့်စိတ်ဆိုးပြေသဖြင့်လွန်ကြီးအမှုကိုပြန်ပြော၍အကျိုးမရှိဟုအောင်းမေ့မိလေ၏အိမ်တွင်သို့ရောက်လျင်မောင်ထွန်းမြတ်ကအမကြီးလဲဒီလာသလားကောင်းပါလိမ့်မကြီးရဲ့ခင်စိန်ကြီးဒီဟာပဲကျုပ်တို့အမကြီးဟုပြောလျင်သမီးယောက်မနှစ်ယောက်တို့သည်နှုတ်ခွန်းဆက်သ၍ပြီးလျင်တော်တော်ပြောင်းခဲ့ကြပါစအမိန်တော်ရကြတော့ဟုမကျန်းပုံကမေးရာခင်စိန်ကြီးကဟုတ်ကဲ့ရှင့်ဟုပြန်ပြောလျင်ကဲမင်းကတော့လေထမင်းစားရအောင်အဝတ်အစားများလဲချေအောင်မမှတ်တယ်ဟုပြောရာခင်စိန်ကြီးသည်မောင်ထွန်းမြတ်၏လက်ကိုကင်လျက်အိမ်ပေါ်သို့တက်သွားလေ၏ခင်စိန်ကြီးမှာမိမိဖခင်တည်ဆုံး၍သွားသောအိမ်ဖြစ်သောကြောင့်တော်၎င်းအခြားအကြောင်းကြောင်းကြောင့်တော်၎င်းမသိအိမ်ပေါ်သို့တက်မိလျင်တက်မိခြင်းများစွာစိတ်မချမ်းသာရှိလေ၏အဖို့လဲပြီးအိမ်အောက်သို့ဆင်းလာလျင်မကျန်းပုံဖြင့်တွေ့၍ကျမဒီကနေ့ညစာထမင်းမစားချင်ဘူးဟုပြောရာမကျန်းပုံကအလို့ဘာဖြစ်လို့လဲခုမေးလျင်ကျမရင်ပြည့်လုံးလို့တစ်ဖက်တစ်ခွက်လောက်သာတောက်ချင်တယ်လက်ဖက်ရည်ဒီချိန်တောက်လို့ရင်တွေးကဘယ်ရမလဲရင်ပြည့်ရင်လက်ဖက်ရည်နဲ့လည်းမတော်ဘူးထင်တယ်โอ้ဒါဖြင့်ဒီပါစေဟုပြောစေတွင်မောင်ထွန်းမြတ်ဝင်လာရာကိုထွမြကျမထမင်းမစားချင်ဘူးဆော့ဆော့ပဲအိပ်ပြရစီတော့အလိုဘာပြုလို့လဲခင်ခရီးပန်းနေထင်နေမစားပေမဲ့နည်းနည်းဖြစ်ဖြစ်နိုင်ပါဦးလေသူများစားတာမြင်တော့စားလာပါလိမ့်မယ်ဟုပြောလျင်ခင်စင်ကြီးသည်မစားခြင်းပဲလျက်နှင့်လင်းအလိုပြည့်အောင်ထမင်းပွဲတွင်ဝင်၍ထိုင်လေသမင်းစားပြီး၍အိမ်ပေါ်သို့တက်သွားကြနေမောင်ထွန်းမြတ်ကခင်ညနာတဲမသာဘူးမောင်ထင်နေဘာဖြစ်လို့လဲခင်ပြောစမ်းပါမောင်ကိုအမမပြပါဘူးအဲ့နဲ့အိတ်ချလို့လားစိတ်လေးလိုလားမသိဘူးဒီခန်းကဖေဖေနေတဲ့ခန်းမဟုတ်လားဟုတ်တယ်အော်ဒါကြောင့်လားဒါဖြင့်နှက်ဖြင့်အခန်းပြောင်းတာပေါ့ဒါကြောင့်ဟုတ်ပါဘူးရှင်မပြောင်းမရစေနဲ့ဖေဖေနေသွားတဲ့ခန်းမှာပဲကျမနေချင်ပါတယ်ဟုတ်ပြောတော်လဲခင်စိန်ကြီးမှာကြောက်ရွံ့ဟန်မျက်နှာသားနှင့်နေသဖြင့်မောင်ထွန်းမြတ်သည်အခန်းတကားကိုထ၍ဖွင့်လျင်ခင်စိန်ကြီးသည်လင်ဤအနီး၌ကပ်လျက်ရှင့်အပြင်သွားအောင်မလို့လားကြာကြာကြီးမနေနဲ့ရှင့်ဟုတ်ပြောလျင်အိုတနာရီလောက်ပါဟုတ်ပြော၍ထက်သွားလေ၏အခန်းပြင်တွင်မတ်စောကိုမြင်၍မတ်မယ်စောငါတို့အောင်စင်းကြဘူးလို့အမကြီးပြောလိုက်တော့ဟုပြောပြီးလင်ခန်းပေါက်ကိုပိတ်လိုက်၍ခင်စင်ကြီးကိုကြည့်လျက်ရေလေခင်စင်ကြီးလဲအင်မတန်ရေးလှူရှာပါပေတယ်ဟုအောင်းမေ့မိရှာလေ၏နံနက်လေးလျင်မောင်ထွန်းမြတ်သည်အိမ်ယာမှစောစောထား၍အိမ်အောက်သို့ဆင်းလာလျင်မကျန်းပုံမှမိမိလုံးလေးရှိသည့်အတိုင်းအစီကံတို့ကိုမြည်တွန်တောက်တီး၍တနေရာထဲ၌ထန်၍အညီမနေဘဲနှစ်ဖက်ရဲ့စရုံးကလေးကိုကြစ်ကြစ်ပါအောင်ထုံးမြက်ဂျင်းကြုံမရှိဖြူစင်သောတလိုင်းပေါက်အင်ဂျီလက်တူကလေးနှင့်လူလာခက်လျက်နေနှင့်သည်ကိုမြင်ရ၍မောင်ထွန်းမြတ်သည်အမကြီး၏အကဲကိုခက်လျက်သမင်းစားကြီးမှပြန်မေမို့လားအမကြီးဟုမေးလျင်အလိုထမင်းစားပြီးတော့ကျုပ်ကဘယ်ပြန်ရအောင်မာတော့ကျုပ်မပြန်ဘူးကျုပ်ဒီမှာနေမလို့ဟုပြောရာမောင်ထွန်းမြတ်သည်အံ့အားသင့်လျက်နေလျင်ဘာလဲ
မင်းငါမပြောချင်လို့နေတာပဲ့နေမောင်ရဲ့မိမယူချင်လို့ပဲယူပဲယူပါအောင်တော့တကယ်ဆိုကိုနဲ့တန်တဲ့ဟာတွေအပုံမောင်ရဲ့ခုတော့တော်တော့အမကြီးကျွန်တော်ပြောမယ်ကျွန်တော်ရန်ကုန်ကနေပြီးစားတစောင်ထည့်လိုက်တယ်မဟုတ်လားအဲ့ဒီစာထဲမှာဘယ်လိုအကြောင်းအကျောင်းဆိုတာအကုန်ပါတယ်မဟုတ်ဘူးလားဒီတော့ကျွန်တော်ဒီအကြောင်းထပ်မပြောပါနဲ့တော့စိတ်လည်းမရှိပါနဲ့ငါတို့အမကြီးနေတဲ့အိမ်တော့ကောငါနေတဲ့အိမ်ကိုအငှားချလိုက်ပြီမနေ့ကပဲလူရောက်တယ်ဒီတော့မင်းငါ့ကိုဒီမှာမနေစေချင်ငါအိမ်ငှားနေရရုံရှိမှာပေါ့တို့တော့မင်းတခုစဉ်းစားကြည့်ပါငါဒီမှာနေရင်မင်းတို့နေရာစလုံးအကျိုးရှိဖို့ပါပဲကိုအိမ်ဟာငါအမွေရတဲ့အိမ်မဟုတ်လားအဲ့ဒီအိမ်ကကလေးကပဲတော်တော်ခုမယ်ပြီးတော့ငါအပောင်ခံလို့ရတဲ့တိုးကလေးကလည်းခုအောင်မယ်ဒီတော့မင်းမာအကုန်ကြတတ်တာမယ်မဟုတ်ဘူးလားပြီးတော့လဲမင်းမိမကလေးကအိမ်အတုံးဆောင်အိမ်နောက်ဦးစီးဖို့ဆိုဘာမှနားမလဲသေးဘူးဒီတော့ငါဒီမာနေရင်သူကအตาကလေးထိုင်းနေုံမယ်စီမံစရာရှိတာငါตาစီမံမယ်လှုပ်စရာ gain စရာရှိတာငါตาလှုပ်မယ် gain မယ်ဒီတော့သူလဲတတ်တာမင်းမလဲအကုန်ကြနဲ့မင်းတို့နှစ်ဦးစလုံးအကျိုးရှိမယ်မဟုတ်ဘူးလားသူပြောလေမောင်ထွန်းမြတ်မှာငယ်စဉ်မှစ၍အမကြီးစကားကိုငြင်းဆန်ဘူးသည့်မရှိသည့်ပြင်ယခုပြောသည့်စကားမှလည်းဟုတ်လောက်သင့်သည်ဟုအယူရှိသောကြောင့်အိမ်ကတော့ခြေပါရဲ့အမကြီးရဲ့သို့တော်အောင်မေကျေလို့တောင်အာကြည့်ပါသေးတယ်မောင်ရဲ့ငါတော့ကြောင်နာကအခန်းကလေးတစ်ခန်းရရင်ပြီးတာပါအလိုဦးကရောက်လာတာဘာကြည့်လဲကျွန်တော်ရန်ကုန်ကဝေခဲ့တဲ့ဆန်းနေရပေါ့အမလေးလောက်လာကြည့်လားငါမောင်ရဲ့အိမ်ရှိတဲ့ဟာကဘာပြုလို့တော့ဒီဟာကြီးကပြက်နေလို့အတန်မကောင်းဘူးတဲ့ဒီတဲကြီးကဘဲလောက်တဲ့တော့ဘလို့ဖြစ်ဖြစ်အမကြီးရဲ့ပြောစမ်းမာကွဲဘဲလောက်တော့1500မလေးတော့မင်းကမင်းတို့စီလာတာကြီးကလည်းမင်းဝယ်ခဲ့တာဆိုဟုတ်တယ်ဘယ်လောက်လဲ3500ခုပြောရင်မကျန်းပုံဒီအန်ဩလာသဖြင့်စကားမပြောနိုင်ပဲလက်နှစ်ဖက်ကိုမြှောက်လျက်ငြေး၍ကြည့်နေလေ၏ခင်စင်ကြီးလည်းအိယာမှထလာ၍အိမ်ရောက်သို့ဆင်းလာလျင်ကြက်ကလေးနေမိပါတယ်ခုမကျန်းပုံကပြောလိုက်ရင်မျက်နှာပြက်လျက်ခီးပန်းလို့ထင်ပါရဲ့အိတ်ပြောလိုက်တာခုမောင်ထွန်းမြတ်ကိုကြည့်၍ပြောရင်ကောင်းပါလိခင်ကဲလက်ဖက်ရည်တော့အမကြီးခင်းဖို့လက်ဖက်ရည်အေးကုန်ပြီအစ်စ်ဖြော်ပေးပါဦးခုပြောရာဖြောပြီးသားတွေဘယ်သွန်ပြရမလဲခုအမကြီးကပြောရင်ပြပါစေကျမအေးပဲတောက်တတ်ပါတယ်ခုပြော၍မောင်ထွန်းမြတ်၏မျက်နှာကိုကြည့်၍ပြုံးလျက်တောက်လေ၏သမင်းစား၍ပြီးလင်ခင်စိန်ကြီးကကဲဝင်းထဲရှောက်ကြည့်ရအောင်စပယ်ပင်တွေလည်းဖွင့်ကုန်ပြီထင်တယ်ပန်းကလေးတွေလည်းမမြင်ရတာကြာလာပေါ့ခုပြောလင်မောင်ထွန်းမြတ်ကအလိုမကြည့်နိုင်သေးဘူးခင်ရဲ့အလို့ရုံးများမရောက်တာတလားလောက်ရှိသွားပြီ။တွားရအောင်မယ်။ကိုးနိုင်ကြီးလည်းခွဲပြီးပြီ။ခုပြောလင်ခင်စိန်ကြီးသည်မျက်ရည်လည်လျက်တနေ့တနေ့လေးလောင်းမှမနေနိုင်ဘူးလားကိုထွန်းမြတ်ရဲ့ရှင်းမရှင်းကျွန်မတက်ပြီးတော့ဘာနဲ့လုံနေရမလဲခုပြောရာမောင်ထွန်းမြတ်သည်ပါးနှစ်ဖက်ကိုကန်လျက်အင်မတန်နေခြင်းပါလေခင်ရဲ့သို့တော်နေလို့မဖြစ်သေးခင်ရဲ့ဥတာထွန်းနဲ့လည်းမတွေ့ရသေးဘူးသို့တော်ကိစ္စပြီးရင်ပြီးချင်းပြန်ခဲ့မယ်နော်ဟုတ်လားတယောက်တည်းပြီးရင်စန္ဒယားတီးနေပါလားမောင်စာအုပ်တွေလည်းရှိတယ်ဖတ်ပါလားကဲလာမောင်လိုက်ပုံမယ်မဟုတ်လားခုပြောရင်ခင်စင်ကြီးလဲအာရဝန်တာထား၍မောင်ထွန်းမြတ်နှင့်ထွက်သွားကြလေ၏လမ်းသို့ရောက်လျင်အမကြီးမချမ်းပုံ၏အကြောင်းကိုပြောရန်တော်သင့်ပြီးအောင်းမိ၍အမကြီးကတော့မောင်တို့နဲ့နေခြင်းနေတဲ့ခင်ရဲ့မောင်တို့ကြီးပဲနေရင်ตาကောင်းမယ်လဲထင်ရဲ့သူဒီမှာနေရင်ခင်တော့ဘာကြီးရနေမယ်လဲထင်ရဲ့မပြောတတ်အောင်ဖြစ်နေတယ်
ဟုပြောလင်ခင်စိကြီးသည်နေရာတိုင်း၌ဆွတ်ချင်ဟန်လက္ခဏာရှိသောမိမကြီးနှင့်အထူတကွနေရမည့်အရေးကိုတွေးမိလျအနည်းငယ်စိတ်မချမ်းသာခြင်းဖြစ်တော်လဲသူတစ်ပါးတို့၏စိတ်နှလုံးကိုအနည်းငယ်မျှမသက်သာအောင်မပြုတ်တတ်သောစိတ်သဘောရှိသည့်ဖြင့်အတူနေထိုင်ရန်မတော်သင့်ဟုမပြောလိုသောကြောင့်ရှင်တို့တဘောပေါ့ခုပြောလျင်မဟုတ်ဘူးခင်မောင်တို့သဘောမပြောပါနဲ့ခင်သဘောကိုပြောပါဘယ်ရာမစိုးခင်အလိုတိုင်းခင်သဘောရှိတဲ့အတိုင်းဖြစ်စီမယ်လို့မောင်ကြံရွယ်ခဲ့ပါတယ်ဒီတော့ခင်ကဘယ်လိုသဘောရှိတယ်လဲပြောပါခုဆိုရင်ခင်စိန်ကြီးမောင်ထွန်းမြတ်တယောက်လုံးရှိလျက်နဲ့မကြမ်းပုံဘယ်လိုပင်စွာနိုင်တော်လဲစိတ်မချမ်းမသာဖြစ်ရင်မရှိဟုအောက်မေ၍ဒီပါစေကိုထွန်းမြတ်ရဲ့ကိစ္စမရှိပါဘူးခုပြောလင်အဲ့လီတလားနလားစမ်းကြည့်သေးတာပေါ့မဟုတ်ဘူးလားခုပြောရင်လမ်းကွာသို့ရောက်ရင်ခင်စိန်ကြီးသည်လင်းနှင့်မခွဲခြင်းသောကြောင့်ကျမဖြင့်ရှင်နဲ့သာဒူလိုက်ပြီးရှင်စရေကလေးသာလှုပ်ချင်တော့တာပဲကျမကြောက်တဲ့ပြန်တော့မှပြင်းစရာကြီးကောင်းလိုက်တာခုပြောရင်မောင်ထွန်းမြတ်ကဥပန့်ကိုရမ်းလျက်မညာနဲ့မညာနဲ့ပြန်ပြီးတစ်ခါလိုက်ပေါ်အောင်လုပ်တာပေါ့လေမညာဘူးမညာဘူးခုရေလျက်ပြော၍နှုတ်ဆက်ပြီးလင်ဆက်လက်သွားလေခင်စင်ကြီးလည်းတယောက်တည်းပြန်သွား၍အိမ်တို့ကြောင့်ပန်းပင်ကလေးများကိုချီ၍နေပါတော့လဲအပြင်းမပြေးအိမ်ပေါ်သို့တက်၍နေပါတော့လဲရောင်ဒီရောင်ပတ်စန္ဒယာတီးပါတော့လဲစိတ်မပါစာဖက်ရန်လည်းစိတ်မရှိသဖြင့်တစ်နေ့လုံးကျင်းလျက်ရှိနေရာညနေ၄နာရီခန့်ရှိလေမောင်ထွန်းမြတ်လာချိန်နီးပြီဖြစ်၍ဝင်းပေါက်သို့ထွက်လာပြီးလင်လမ်းကိုမျှော်ကြည့်ရာမောင်ထွန်းမြတ်ကိုမမြင်သေးသဖြင့်ဝင်းအတွင်းရှိတစ်ပင်ရေးအောက်တွင်ထိုင်လျက်နေလေ။နာယီဝက်ခမ်းများရှိလင်မောင်ထွန်းမြတ်သည်ပြာကြီးပြာညာနှင့်ပြန်လာ၍တစ်ပင်ကိုမှီလျက်အိပ်ပျော်နေသည့်ခင်စင်ကြီးကိုမြင်လျင်ခြေပြားထောက်လျက်အနီးသို့လာပြီးမှခင်စင်ကြီး၏ရုပ်လက္ခဏာကိုကြည့်နေရာဥကောင်းပေါ်တွင်ခတ်ဆောင်ဆောင်နှင့်ကပိုးကယိုပန့်လျက်ထားသောသဘင်တို့သည်အခုံးပေါ်သို့ရှော့ကျလျက်နှကန်းကလေးကလည်းပြုံးတော်မီလိုလိုနှင့်အကလေးများအိပ်ပျော်နေပြီတကယ်သို့နေသည်ကိုမြင်လျင်လွန်တရာလှပတင့်တယ်ရှုခြင်းစပွဲရှိသည်ဤတကားဒီတငယ်မသည်ငါ၏ခင်ပွန်းဖြစ်ပြီဤတကားဟုအောင်းမိမိသည်ဖြင့်နှင်းချိုက်ကြည်နူးသောစိတ်ဖြင့်ပြုံးလာရာခင်စင်ကြီးလည်းအိပ်ယာမှလန့်နိုး၍နော်ပြန်လာပြီလားကျမအိပ်ပျော်သွားတယ်မှတ်တယ်ခုပြော၍လင်ဤလက်ကိုကင်လျက်ထလေးလျင်မလုတ်ပါနဲ့ခင်ရဲ့အိပ်ပျော်နေတော့များလူခိုးသွားမှဖြင့်ဒီကအဆုံးမခံနိုင်ပါဘူးကျမရှင့်ချေတယ်နားထောင်ရင်မေ့ခနဲ့ဖြစ်သွားတယ်ဒီကနေ့တနေ့လုံးမလုပ်နေတယ်လေခင်ပြင်းမနေဘူးလားပြေးလိုက်တာမပြောပါနဲ့တော့ရှင်ဆယ်နေရာတဲ့တီဆန်းလိုက်နာရီကြည့်လိုက်တော်တော်ကြာစားအုပ်ဖွင့်ဖက်လိုက်နာရီကြည့်လိုက်နာရီများကလည်းနှိပ်လိုက်တာရှင်ခုပြောနေကြစေတွင်မကျန်းပုံသည်အိမ်ပေါက်ကနေ၍ဟဲ့ထမင်းမြင်ပြီးတာကြာလာပြီကွဟိုတယောက်ကောပြောင်များသွားရောမှတ်တယ်ခုအော်၍ပြောလျင်မောင်ထွန်းမြတ်လဲလာပါပြီအမကြီးရဲ့ခုပြော၍အိမ်တွင်သို့ဝင်လာကြရာမောင်ထွန်းမြတ်သည်အဝတ်လဲရန်အိမ်ပေါ်သို့တက်သွားလေလျင်ခင်စင်ကြီးလဲမကျန်းပုံပြောအုံးမီကိုကြောက်၍အိမ်ပေါ်သို့တက်လိုက်သွားပြီးနောက်မှအတူတူဆင်း၍စားလေ၏တည်င်းနေ့တိုင်ရောက်လျင်တင်းကနွေနေ့လဲစုံနေသည်နှင့မောင်တို့မြတ်တို့တီးလာอยู่ကြမယ်မဟုတ်လားဒီကနေ့တနေ့ကနေ့နေ့လဲဖြစ်တယ်ဂျုံတဲ့ခါမှစောင့်ရတာနော်စောင့်ကြနော်ခုမကျန်းပုံကပြောလင်မောင်ထွန်းမြတ်လဲကောင်းပါပြီမာကြီးခုပြောလေသမင်းစားပြီးမောင်ထွန်းမြတ်လဲမော်တော်ကားကြီးထုတ်လာသည်ကိုမကျန်းပုံမြင်လင်အဲ့လိုအားလုံးလို့လဲမိကဒီဟာကြီးနဲ့နေဘူးတယ်အမကြီးရဲ့ခင်ကမတော်နိုင်သေးဘူးအမေမင်းကနန်းဦးတိုက်တီလာခံသွားတာများဒီဟာကြီးနဲ့သွားမလို့ပေါ့လေလွန်လွန်တဲ့တော်နေဘူးတို့အရေးများဖြစ်သွားမတဲ့လားခုပြောရင်မောင်ထွန်းမြတ်လဲစကားတုံ့ပြန်၍မပြောဘဲအိမ်ပေါ်သို့တက်သွား၍"ကဲခင်သွားကြစို့"ခု
ခင်စင်ကြီးကိုခေါ်လာပြီးရင်ထွက်သွားကြလေ။လမ်းတွင်ထီးကြီးကိုစောင်းရက်ချွေးတလုံးလုံးဖုန်တထောင်းထောင်းနေသွားနေတော့မကျန်းပုံကိုတွေ့ကြရ။မကျန်းပုံမှာလှဲမကြည့်ပဲမမြင်ချင်းပြုတ်ရက်သွားလေ။တီလာခံ၍အပြန်ចောင်းបောက်တွင်မိမိကြီးသည်မိန်းကလေးအဖို့ချုံနေရက်လျက်ခិតစကားပြောနေရာမောင်ထွန်းမြတ်လင်မယားတို့လည်းထွက်လာကြပြီလျင်မောင်ထွန်းမြတ်သည်ခင်စင်ကြီး၏လက်ကိုကန်၍မော်တော်ကားပေါ်သို့တက်လိုက်သည်ကိုမိမိကြီးမြင်လိုက်ရလျင်အနေခက်လာ၍မျက်နှာပြက်လျက်ရှိလေ၏မော်တော်ကားထွက်ခံဤတွင်မောင်ထွန်းမြတ်သည်မော်တော်ကားပေါ်မှမိမိကြီးကိုမြင်သဖြင့်အလိုမိမိကြီးလားတော်တော်မာရဲ့နော်ခုနှုတ်ဆက်၍သွားလေ၏ခင်စင်ကြီးကတဲချောပါလားသူ့နာမည်ကဘယ်နေတဲ့မိမိကြီးတဲ့အော်မိမိကြီးတဲ့သနားစရာကောင်းတဲ့နာမည်ကလေးပဲတနင်္ဂနွေနေ့တနင်္ဂနွေရာဇဝတ်ဝန်ထောင်မင်းသားမိသားဖ3ယောက်တို့သည်မောင်တို့မြတ်၏အိမ်သို့လာ၍လေကြရာခင်စင်ကြီးသည်မိမိအခန်းတွင်တွင်ခေါင်းဖြစ်လျက်ရှိနေသဖြင့်အခန်းပြင်၌မိနေနှင့်မဆောတို့သည်အစီကံတို့ဘဝပြောဆိုလျက်နေကြသည်ကိုခင်စင်ကြီးသည်ကြားရလေ၏အမိန်တော်ရကတော်ရှိလားရှိတယ်ညာဇဝေဝင်တော်မင်းတို့လာကြတယ်မိမိကပါလာတယ်ဝေလူစားလို့ကြည့်ပါဦးမဆောသူ့မို့လောင်းဝင်ပေးတယ်ဘာဖြစ်လို့လဲရှင်းကမသိသေးဘူးလားသူကကိုကိုလူပြိုကလေးကကြိုက်နေတာပေါ့တော့ကိုကိုပြန်လာရင်သူတို့သုံးပလဲပဲ့နယ်များနေကြမလဲစီစမ်းခြင်းလာတယ်ရှင်ခုပြောလေဤထို့နောက်မဆောလဲခင်စင်ကြီးအခန်းတွင်သို့ဝင်၍ဧည့်သည်လာတယ်တဲ့မမလေးဖေ။ခုပြောလျင်ခင်စင်ကြီးလဲအဝတ်အစားလဲပြီး၍အိမ်အောက်သို့ဆင်းသွားလေ၏အိမ်အောက်သို့ရောက်လျင်ဝတရားရှိသည့်အတိုင်းအိတ်ခံ၍နာယီတဝက်ခန့်စကားပြောဆိုကြပြီးနောက်ဝန်တော်ကြီးတို့သည်ပြန်ကြမည်ဟုထနေကြစဉ်မကျန်းပုံဝင်လာ၍သမင်းစားကြီးမှပြန်ကြရန်တားလေ၏သို့တော်လေဝန်တော်မင်းကမိမိမှာကိစ္စရှိသေး၍မနေနိုင်မိမိကြီးမှာနေလိုကနေနိုင်သည်ဟုပြောလျင်မိမိကြီးမှာမကျန်းပုံကတားသည်ဖြစ်သောကြောင့်နေရစ်ခဲ့လေ၏ခင်စင်ကြီးသည်လည်းမိမိကြီးကိုပြင်းလင်းမြင်ချင်းအစီအကံမဆောနှင့်မိနစ်တို့ပြောကြသည့်စကားကိုသတိရလေကြောင်းမိမိကြီးမှာလည်းမိမချောကလေးတယောက်ပင်ဖြစ်သဖြင့်အနည်းငယ်မနာလိုသောစိတ်ဖြစ်မိသည့်အတိုင်းထန်၍စကားပြောနေကြစဉ်ခင်စင်ကြီး၏တက်တက်ရဲ့ရဲ့ဝုပုံစားပုံနှင့်ချက်တည်းရှိသောမျက်နှာကိုစိုက်၍ကြည့်လျက်စိတ်မချမ်းသာဖြစ်ရှာ၏ဝန်တော်ကြီးလင်မယားပြန်သွားကြလင်မိမိကြီးသည်ခင်စင်ကြီးမကျန်းပုံတို့နှင့်ပြင်းပေါင်ကြီးတွင်ရက်လျက်စကားပြောနေကြစဉ်မောင်ထွန်းမြတ်သည်ဝင်းပေါင်းမှဝင်လာ၍မိန်းမ3ယောက်ကိုမြင်လင်ပြုံးလျက်အိမ်တွင်သို့ဝင်လာပြီမိမိကြီးတို့များအခုမှပဲလာပြီတော့တယ်ဗျာခုနှုတ်ဆက်ရင်မိမိကြီးသည်မျက်နှာပြက်၍သွားသည်ကိုခင်စင်ကြီးမြင်လိုက်လေချမင်းစား၍ပြီးကြလေမကျန်းပုံသည်မိမိကြီးကိုခေါ်၍မိမိစိုက်ထားသောမုံလာဒုတ်ခင်းနိုကိုခင်းတို့ကိုပြလျက်ရှိရာမိမိကြီးကမဲနဲ့အမကြီးရောင်းမတော်နဲ့တော်တော်တဲ့ကြပါစခုမေးရင်မကျန်းပုံကမိန်ကလေးကတော်သားပဲဟိစာကတော့ငါကဟန်ကြီးပန်ကြီးနဲ့တော်တော်လေးလိုက်မယ်ဟာကလေးမှတ်မိတယ်ခုတော့သူကတီလိုမောက်ရှာဘူးဟိသူ့လင်တော့တော်တော်ချစ်တဲ့လက္ခဏာရှိတယ်လင်ရုံးပြန်ကိုမျောကြည့်နေတာပဲလင်မရှိမှဖြင့်သူ့မျက်နာကမကောင်းဘူးခုပြောလေထိုခါမိမိကြီးသည်မိမိနန်းလျက်ရှိသောနှင်းစီပန်းကလေးကိုပုတ်ချရင်သူနေ့လယ်တိုင်းဘာလုပ်နေသလဲဘာလုပ်လိမ့်မလဲတော့ဘာမှမလုပ်ပါဘူးတချင်းကလေးနဲ့နဲ့ဆိုးရက်ဇန်တရားကလေးနဲ့နဲ့တိရက်စာကလေးလည်းခဏတစ်ဖြုတ်ဖက်ဧည့်သည်ကလေးများလာရင်လည်းဧည့်ခံဒါပဲဒီပြင်းဖြင့်သူ့လင်းရုံးသွားရင်လန်တီလိုက်သွားပြီးမဖင့်ဖင့်အောင်လို့ဘူကောင်ကလည်းဒါကိုသဘောကျလွန်းလို့ကြည်လို့တမနဲ့ဟာတော့ဤမိုးတွေကလည်းတဲ့လို့လေတွေကလည်းကြလို့ဒါတောင်မနေဘူးလိုက်ပုံမိအောင်ပို့သေးတယ်ငါကတောင်မနေနိုင်လို့အဝတ်တွေရေစိုးကုန်မှမယ်ပြောတော့ကိစ္စမရှိပါဘူးတဲ့သူ့မှာတော့အဝတ်ပြန်စီတာဘာကိစ္စရှိလိမ့်မလဲကိုအမိုက်ကောင်ကကောကူများအဖြင့်အမှုတောင်တဲပြီးဂယုမဆိုင်ဘူးသူ့မယားကလေးပဲဂယုဆိုင်ဖို့ရတော့တယ်
ဟုတ်ပြောလင်မိမိကြီးကဒါတော့ဟုတ်ပြီသားပဲမကြီးရဲ့ဟုတ်ထောက်၍ပြောလေဤဒုက္ခမကျန်းပုံကဘာမဟုတ်ရမလဲနီးကဟိုတနေ့ညနေတုန်းကလဲဟိုဟာကြီးစီးပြီမကျန်းပုံမှာမော်တော်ကားဟုမခေါ်ခြင်းတော့ကြောင့်ဟိုဟာကြီးဟုခေါ်လေရှိ၏လင်းမယားနှစ်ယောက်လဲတော်မူကြတာပေါ့လေငါဖြင့်ထမင့်စားမယ်လို့တမျော့မျော့နဲ့စောင့်လိုက်ရတာလာနိုင်ကြဘူးတော့တော့နဲ့ပြန်လာတော့လဲယောက်ျားလုပ်တဲ့အကောင်ကထမင်းပွဲကခေါင်းကိုက်တယ်လို့ထားသွားရင်မိမလုပ်တဲ့ဟာကထမင်းပြီးအောင်မစားဘဲလင့်နောက်ထလိုက်သွားပါရော့ဒါနဲ့ငါကအခန့်တကာတွန့်ခွင်ပြီးထမင်းလမ်းစာမတက်ဘူးလားမိမလုပ်တော့အမေယောက်ျားကပက်လက်ကလေးထိုင်းပေါ်လှဲ့ပြီးမိမကအနတူးထောက်ပြီးဒီပေးမွေရှူပါဒီဘန်းဘူးလိမ့်မဒီသူးစီတောက်ပါနဲ့တကယ်လည်းလုံနေလိုက်ကြတာငါကအမြင်ကက်တယ်ကြာတော့တကယ်ဆိုအေးယောက်ျားပဲဒီလောက်တောင်လုံနေရသလားငါနဲ့ဂျီနေတော့ကတော့ဒီကောင်ဒီလိုဖြစ်ရင်ဝမ်းနှုတ်စီနှစ်စွန်းလောက်တိုက်ပြီးစောစောအိတ်ခန့်လိုက်တာပဲပြီးရောပြောရင်မိမိကြီးမှာဘာမှပြန်မပြောဘဲမျက်နှာတွဲလျက်နေလေဤတို့ပြောဆိုနေကြစဉ်မာလီကလားနေတွေ့မကျန်းပုံသည်၎င်းကဥယျာဉ်ဆက်ပြိုးမှုနှင့်ဆက်လျဉ်း၍အမိန်ပေးလျက်ရှိနေကမိမိကြီးလည်းအိမ်တွင်သို့ပြန်၍ဝင်သွားပြီးစန္ဒယားတီးသန့်ကြသည်ဖြင့်ခန္ဓာကားကိုဖြင်းညင်းစွာတွန်း၍ဖွင့်လိုက်ရာခင်စိန်ကြီးမောင်ထုံးမြတ်တို့စန္ဒယားတီးနေသည်ကိုမြင်ရလေခင်စိန်ကြီးကစိန်ချူးကြညောင်ဆိုသည့်ဘောလေကိုစန္ဒယားနှင့်ဆို၍တီးရင်ရှင်ကဘောလေတဲကြိုက်ပါလားဘာပြုတ်လို့ရောခုပြောရေကနောက်ကကက်၍ရက်နေသောမောင်ထိုးမြတ်မျက်နှာကိုကြည့်၍မေးလင်မောင်ထိုးမြတ်ကမပြောတတ်ပါဘူးခင်ရဲ့သူများဆိုတော့ဒီလောက်မကြိုက်ပါဘူးခင်ဆိုတာကြားရမှဘောလေကိုဆွဲနေပါပြီတဲတော်ပြီမဟုတ်လားအမကြီးတို့လာလောက်ပြီထင်နေဒီပါအောင်ခင်ဒီနေ့ကဆိုတဲ့တေးတက်ကလေးလှုပ်ဆမ်းပါဦးဘယ်ဒီဟာလဲကြောင်မြင်းသီလာဆိုတဲ့80ပေါ်လားမဟုတ်ပါဘူးလေရှင်နာအောင်ဆိုလားဘာဆိုလားပါပါတယ်အော်စိန်ဝစီယာနီလာပွင့်သူဆိုတဲ့ဟာလားအေးဟုတ်တယ်ဟုတ်တယ်ခုပြောရင်ခင်စင်ကြီးသည်အောက်ပါတိတက်ကိုဆို၍စန္ဒယားနှင့်လက်၍တီးလေ၏ဇေဝစီယာနီလာပွင့်တို့ဇီးပွားတင့်နဲ့ကုမြတ်ချက်ဒီဟာပလင့်မိုးထက်လဲမှာစို့လျက်စပယ်ရှင်ရောင်မြူးဟုဘရူအာဝေးရာမြရှောင်းနေလူသားပေါင်းကိုကြည်ပဲပြောမွေကျူးကျူပေါ်ဆွေမဲ့လို့ပွေတဲ့သူကိုတွင်ငယ်ဘူးမြင်လာဘူးဒေးတွေခာယူထင်အာယူကြည့်ကျင်နာဥကြောင့်ဆက်မပြောနေမင်းဤမိန်သည့်ချိန်ကြတော့ဒီငိမ့်မရမောင်မှန်းမိ၍မျောရွှေမင်းစိတ်ကရေပြတ်ချော်တဲ့ဆွေဘက်သနောချိန်ကဥမှုဒိမ်များကျူးလို့မြူကိုရိမောင်ပူပြိုစေပွဲ့နောင်လူစားတီတို့မချီအောင်ကိုကလိယောင်ယောင်အိမ်မက်လာလို့လေအေးဟေးအိမ်မက်လာလို့လေလေကဲဒါပဲကိုထုမြက်ကလည်းဖဖိတ်လို့ပဲညင်ညူတဲ့တဲ့ချင်းမှာကြိုက်တာကိုကျမလည်းဒီလိုပဲကဲတော်တော်နာညီပြီးမှတ်တယ်ခုပြော၍လင်ကိုမြည်ပြီးလင်ချစ်ဖွယ်ကောင်းသောမျက်နှာလေးဖြင့်မော်၍ကြည့်လိုက်ရာမောင်ထွန်းမြတ်ကခင့်အတန်ကလေးကြားလို့လဲဘယ်တော့မှမညီဟောဒီမျက်နှာကလေးမြင်ရလို့လဲဘယ်တော့မှမဝခုပြော၍မျက်နှာကိုလက်နှစ်ဖက်နှင့်ကန်ကြည့်လင်မိမိကြီးမှမမြင်လို့သဖြင့်အခန်းတကားကိုပြန်၍ပိတ်ပြီးလင်ပရင်းပေါက်တစ်ခုအနည်းဆုံးသွား၍မေးထောက်လျက်နေနေစဉ်မောင်ထွန်းမြတ်လင်မယားတို့ထွက်လာခိုင်းနေကြုံသည်ဖြင့်မောင်ထွန်းမြတ်ကအလိုမိမိကြီးတယောက်ထဲလားမာကြီးကောတောက်ကလာပြီခုပြောစဲတွင်မကျန်းပုံဝင်လာ၍ဟေးမောင်ထွန်းမြတ်
ငါဗဲမုံလာပင်ဆိုင်ဆရာမရှိလို့ရွှေလာပင်နေကိုရွှေခိုင်းထားတာမိကမာလီကိုဗဲနဲ့ပြောခဲ့ရပြန်တယ်လေဒီစိန်ကြီးကရွှေ့လို့မတော်ဘူးပြောလို့မရွှေ့နဲ့တော့လို့ပြောထားတယ်အောင်မေငါတမင်ရွှေ့ဖို့ပြောထားတာမိကဘာလို့ဝင်စွာရတာလဲခင်စင်ကြီးကဗေဒင်းမျိုးမဆိုသူ့ဖခင်ရှိတုန်းကလိုရှိစေခြင်းတဲ့။ဘန်းမုံလာဘာလို့ဖို့လဲအမကြီးရဲ့အမကြီးစားခြင်းကျွန်တော်ဈေးကဝယ်ပေးပါမယ်မာလီအလကမထားနိုင်ဘူးကွဝဲလို့ရမှငါအတိသားပေါ့မိကဝင်းဝင်မစွာကြပါနဲ့တေမိုက်တဲ့အကောင်ကို။ဟုတ်ပြောရင်မောင်ထုံးမြတ်ကခင်စင်ကြီးနဲ့မိမိကြီးတို့ကိုချီးလျက်။အမကြီးကသာကျွန်တော်မိုက်တယ်ထင်တာကိုအမကြီးရဲ့ခုပြော၍ပြောလေ။မောင်ထုံးမြတ်မှာစိတ်လဲရှည်သဘောလဲကောင်းသည်ဖြင့်အမကြီး၏သဘောကိုလည်းသိပြီးဖြစ်၍မကျန်းပုံသည်မြီးတို့ပင်စကားများတော်လဲစိတ်ဆိုးသည်မရှိပဲမကျန်းပုံ၏စကားကိုအများအပြားနာယူလေးရှိလျက်ပြန်ပြောသည့်အခါတို့၌လဲပြောရလျက်သာလျှင်ပြောတတ်၏ခင်စင်ကြီးမောင်မူဤကဲ့သို့မရှိနိုင်ပဲနေရာတိုင်း၌ဝင်၍ပြောခြင်းဆိုခြင်းရှိသောမိမ့်မကြီးတယောက်ဟုအောက်မေ့၍အနေငယ်မခံခြင်းရှိလေမကျန်းပုံမှညစာစားပြီးလျှင်အခြားအစားအစာစားလျှင်မရှိတော့လဲမိမိကြီးလာသည့်နေ့ဖြစ်၍လက်တော့ကိုတုပ်ကျွေးရာလေဦးသားတို့သည်လက်တော့စားရင်ရေမောစရာပြောလျက်နေကြစဉ်ဆယ်နာရီထိုးလျင်မိမိကြီးကစေနာရောင်ထိုးပြီးမာကြီးရေကျမပြန်မတော်မယ်ဂျူမလာသေးဘူးထင်နေဟုတ်ပြောလေထိုကောင်တို့မြက်ကအစီကံပြက်ကိုခေါ်မေး၍မလာသေးကြောင့်သိကြရင်မိမိကြီးကမေလည်းအိတ်ပြောပြီဖေဖေကလည်းကျမကိုမေ့နေပြီထင်နေဟုတ်ပြောရခင်စင်ကြီးကဒါဖြင့်မောင်မြမဲအိမ်နဲ့လိုက်ပူစီမနဲ့ထင်ပါရဲ့ဟုတ်ပြောလေကြောင့်မောင်တို့မြက်ကမူအဖြူအရွယ်ကလေးကိုအချိန်မဲ့၌ယောက်ျားအစီကံနှင့်မတော်စီလိုသောကြောင့်မိုးလဲချုပ်လာပြီကျုပ်ကိုယ်တိုင်လိုက်ဖို့မှတော်မယ်ဟုတ်ပြော၍ဒုတိယချောင်းကိုကန်လျက်ထွက်သွားကြလေဝင်းပြင်သို့ရောက်၍အနေငယ်သွားမိကြလေသွားရမှာကတော်တော်ကလေးလှမ်းသေးတယ်မိမိကြီးခတ်တုတ်တုတ်ကလေးသွားမှဟုတ်ပြောလင်ငချင်းလာပြီပေါ့လေဟုတ်မိမိကြီးစိတ်ထဲ၌အောင့်မြည်ကြည့်လင်သူ့တော့ပြောမှာပဲမပြောရရင်ငါရင်ချက်ပြီးသေးလိမ့်မယ်ပြောလိုက်ရမှရင်แน่ๆချောင်လိမ့်မယ်ဟုတ်စဉ်းစားမိ၏မိမိကြီးမှာအထက်ကဖော်ပြခဲ့သည့်အတိုင်းတိတတ်သောအရွယ်သူကိုရောက်ဒီမှာစ၍မောင်ထွန်းမြတ်ကိုလိုက်လိုက်လဲလဲအဲဲဆွဲအောင်ချစ်ခင်စုံမဲ့နေသည်နှင့်မောင်ထွန်းမြတ်သည်မိမိအားတနည်းတော်လဲပြောနို့နို့တနည်းတော်လဲဖွင့်နို့နို့နှင့်ညှော်လင့်ဆောင်ဆိုင်မြတ်နေလေ၏မိမိကစတင်၍ပြောရမှာလဲမိမ့်မသာဖြစ်၍မပြောစကားသောကြောင့်ချစ်ကိုမျိုးသိပ်လျက်ထားခဲ့ရာမောင်ထွန်းမြတ်သည်မိမိအားမိမိချစ်ခင်တကယ်သို့ပင်ချစ်ခင်သည်ဟုအောက်မေ့ရှာ၏သို့သောအချိန်မကျသေးသဖြင့်မပြောဘဲနေသေးသည်တနည်းကြရင်မုန်းချပြောရမည်ဟုစိတ်တွင်အောင့်မေ့လျက်စီစဉ်တွင်မောင်ထွန်းမြတ်သည်ခင်စင်ကြီးနှင့်ယုတ်တည်းလက်ထပ်ပြီးလျှင်တယောက်ကိုတယောက်ချစ်ချစ်ခင်ခင်ကြည်ကျင်းလာလာရှိကြကြောင်းကိုကြားခဲ့ရုံများမကမိမိမျက်စိနှင့်ပင်မြင်ခဲ့ရပြန်သောအခါအလွန်တရာရင်လေးလျက်အသားဆက်ဆက်တုံအောင်အနေရခက်ရာကတသက်ပတ်လုံးမျိုးသိပ်လျက်ထားခဲ့သောအချစ်တို့သည်ချုပ်တီး၍မရနိုင်ပဲဝန်းတွင်းတွင်ဗလုံးဆန်လျက်အကုန်ပြန်၍ပြောလာရမှတော်တော်မြည်ဟုအောင့်မေ့ကအချက်ကိုရှာနေလေ။မောင်ထွန်းမြတ်မှမူဤအဖြစ်များကိုမသိရှာသောကြောင့်အရင်းမကြီးသောစကားတို့ကိုသာရေမောပြောဆိုလျက်လိုက်လေ၏။မိမိတို့ဒီနေ့တောင်ပြုံးဘွဲသွားဦးမလား။ဟုတ်မေးလင်မိမိကြီးမှပြန်၍မပြောနိုင်ဘဲစိတ်ကိုချုပ်တီးလျက်နေရလေ။ထိုအခါမောင်ထွန်းမြတ်ကမေးတာမကြားဘူးလားမိမိကြီးရဲ့ဟုတ်ထက်၍မေးပြန်ရင်မိမိကြီးသည်ဘာကိုမှပြန်မပြောဘဲရှိုက်လျက်သာနေသည်ကိုမြင်သောအခါအလို့ဘာဖြစ်လို့လဲမိမိကြီးနေမကောင်းလို့လားဟုတ်မေး၍လက်ကိုရွေ့ရွေ့ဆန်းကြည့်လေမိမိကြီးသည်လက်ကိုဖယ်ယုံ၍ဘာဖြစ်လို့လဲတဲ့ရှင်းကမြဘာဖြစ်လို့လဲလို့မေးရသေးသလားရှင်ဟုတ်ရှိုက်လျက်ပြောရင်မောင်ထွန်းမြတ်သည်အလွန်တရာအံ့ဩ၍စကားမပြောနိုင်ဘဲရှိနေရမှညီတို့နည်းနည်းမသိမိမိကြီးအဖြစ်ကိုအနှဲငယ်ရိပ်မိ၍မချမ်းသာသောစိတ်နှင့်ရက်ပြီး
ဘာဖြစ်တာလဲမိမိကြီးရဲ့မိမိကြီးစိတ်ဆိုးစရာကျုပ်ဘာများလုပ်မိလို့ပါလဲကျမစိတ်ဆိုးရောရှင်ဘာရေးလှုပ်ရှားရှိလဲကျမကူးချက်ချင်းလဲသေးသွားရောရှင်အရေးလှုပ်ရှားကျမအရှင်နဲ့ဘာဆိုင်လို့တို့တို့ပြောပါမိမိကြီးသူများကြောက်တော့မှဖြင့်မိမိကြီးကိုအထင်လွဲကြလိမ့်မယ်ဟုတ်တယ်ကျမစိတ်ညင်ရောရှင်ဘာပူစရာရှိစိတ်ညစ်တာများတော့မပြောနဲ့တော့ကိုထွတ်မြတ်ရေကျမဖြင့်ဒီနေရာမှာသာလဲပြီးတည်လိုက်ခြင်းနဲ့หนีและไม่หนีเช่นมาหนีลูกและอโจไม่ใช่ป่าวခုပြောလေမောင်တို့ညံမှာလွန်စွာမှနှလုံးမသားမယာဖြစ်ရှာလေမိမိကြီးပြောတာမငြိမ့်မိခြင်းပြုလို့လဲဟုတ်ပဲသို့တော်လဲမိမိကြီးရဲ့ကျုပ်ကဒီလိုများအထင်ရောက်စေရအောင်ပြောမိဆိုမိဘူးသလားရှင်ရှင်ဘာဖြစ်လို့ကျမတို့ရင်ဒီလောက်တော့ခဏခဏလာရတယ်လဲခုပြောကလေဘင်းကကျုပ်ကိုကင်ပြပြီးဒီကျွေးကျို့ဘာဖြစ်လို့ဝယ်ပေးရတယ်လဲကျောင်းနဲ့ရှင်ကမောင်နှမပြမကဘာဖြစ်လို့အကျွမ်းတော်ဝင်နေရတယ်လဲဒီဟာတွေအလကားပေါ့လေနေပါဦးမိမိကြီးရဲ့အခုမိမိကြီးကပြောတဲ့အတိုင်းမောင်နှမလိုပဲအောက်မေ့ပြီးအကျွမ်းတဝင်နေမိပါတယ်ဒီပြင်စိတ်လဲဘယ်တော့မှမဖြစ်ဘူးပါဘူးဟုတ်ပါရဲ့ဟုတ်ပါရဲ့ရှင်ကတော့ဒီပြင်ဆိုင်လဲဘယ်တော့မှမရှိပါဘူးကျမကရှင်လဲရှင်ကအေးမလုပ်ပါဘူးတိပါပြီရှင်ကတို့တို့မိမိကြီးတို့တို့အခုဒီလိုဖြစ်ရတာကျုပ်အင်မတန်စိတ်နှလုံးမချမ်းသာဖြစ်ရပါလေကျုပ်လည်းဒီအကြောင်းကိုခုမှပဲသိရပါတယ်မိမိကြီးရဲ့ယုံပါတော့အမှန်ပြောရမှာဖြစ်မိမိကြီးကိုနှမကလေးလိုသာအောင်မြင်ခဲ့မိပါတယ်မိမိကြီးထင်ယောင်ထင်မားဖြစ်ရအောင်မတော်တဆပြောမိဆိုမိလို့ရှိရင်လဲဒီအတွက်အပေါင်းကြီးဝမ်းနေပါတယ်ခုပြောရင်မိမိကြီးဒီစိတ်တွင်ရှိသမျှကိုပြောလိုက်ရပြီဖြစ်၍အနည်းငယ်အမျက်ပြည်လျက်ရှင်တူနဲ့မတွေ့ရရင်ကဘယ်နဲ့ရှိမလဲဒါတော့မပြောတတ်ဘူးမိမိကြီးမောင်လိုနှမလိုအောင့်မိတယ်လို့ပြောပြီးပါပြီကောမတွေ့ရင်ဘယ်လိုဆိုတာကျုပ်ဘယ်နဲ့သိနိုင်မလဲကျမဒါသိရရင်တော့ပါပြီရက်ထဲကတော့ကျမတို့နှစ်ယောက်ကြောင်းပြောပြောနေကြတယ်အခုတော့ရှင်ကဒီလိုဆိုတော့ကျမကိုသနာကြတယ်ကျမဖြင့်တီသာတီလိုက်ချင်တော့ပဲကိုထွမြတ်ရေကျုပ်လည်းပုံကြီးပဲဝမ်းနေပါတယ်မိမိကြီးရဲ့ကျုပ်တတ်နိုင်တဲ့အရာများဖြင့်မိမိကြီးဒီလိုစိတ်ညစ်မခံစေရပါဘူးဒီဟာတွေဖျောက်ပြစ်လိုက်ပါဒီအကြောင်းတွေစဉ်းစားမနေပါနဲ့ဒီကရှိကိုမောင်နှမအရင်လိုပဲတယောက်ကိုတယောက်ချစ်ခင်ကြတာပေါ့တော်တော်ကြာတော့လဲလေမေ့ရမယ့်လူပေါ်လာတော့မမေ့ပါနဲ့လို့ဆိုတောင်ရမှာမဟုတ်ပါဘူးခုကြောင်တော်၏စကားအစကိုတက်မိရင်မိမိကြီးဒီမောင်ထွန်းမြတ်၏မျက်နာကိုကြည့်လျက်ပြောပါနဲ့ကိုထွတ်မြတ်ရဲ့ကျမဒီလိုသဘောမဟုတ်ဘူးနော်ခုပြော၍နောက်ထပ်စကားမပြောကြဘဲရှောက်လာကြရာမိမိကြီးသည်မိမိပြောမိသည်များကိုပြန်၍စဉ်းစားမိသည်ဖြင့်အလွန်ရှက်ဖွယ်ကောင်းပါစကားဟုအောက်မေ့ပြီးဝမ်းနည်းခြင်းဖြင့်ဝင်းပေါက်သို့ရောက်လျင်ကျမဘယ်နဲ့ဟာလေးများလျှောက်ပြီးပြောမိပါလိမ့်မယ်ရှင်ကျမပြောတာလေဂရုမစိုက်ပါနဲ့နော်ဖိတ်ပြစ်လိုက်ပါနော်ကျုပ်ကားဖြင့်အခုတောင်သတိမရဘူး။ကဲသွားပြီတော့နော်။တော်တော်လည်းပြောလိုက်ပါ။မိုးချုပ်လို့မဝင်သေးဘူးလို့โอเคရှင်ตอบไปอ๋อเนาะရှင်နာဘုံဝတ္ထုကြီးပိုင်းခြောက်ဤတွင်ပြပါပြီ။ကျွန်တော်တို့တော်လန်ရီဒါဝန်မနီယောက်ဖတ်ပြပါတော့ဘူး။သဘောချနှိမ့်ချကြလိမ့်မယ်လို့မျှော်လင့်ပါတယ်။ရှေ့ဆက်ဖတ်ပြမယ့်အပိုင်းများကိုလည်းဆက်လက်ခန်းစားနှားဆင်အပ်ပေးကြပါအောင်ခင်ဗျာကျွန်တော်လေ့စားရတဲ့တော်လန်ရေးညီကူမောင်နှမများအားလုံးဘေးကင်းရန်ကင်းအန္တရာယ်ကင်းကြပါစေဗျာကျွန်တော်စာဖတ်သူလင်းနေဦးပါ